သာသနာတော်နှစ်2554ခုနှစ်ဟောဇာတက္ကရာ1382ခုနှစ်ဒုတိယဝါဆိုလဆန်း3ရက်2010ခုနှစ်ဇူလိုင်လ14ရက်ရန်ကုန်တိုင်းဗဟန်းမြို့နယ်ဆက်သွယ်ရေးစာတိုင်းနှင့်ကျေးဇူးဝန်ကြီးဌာနဓမ္မယုံအတွင်းစီရင်ကျင်းပပြုလုပ်အပ်သည့်ဆက်သွယ်ရေးစာတိုင်းနှင့်ကျေးဇူးဝန်ကြီးဌာနဝန်ကြီးဦးသိန်းစောစနီးဒေါ်မူမူဝင်းတို့အမှုထား၍ရန်ကုန်တိုင်းမြန်မာဆက်သွယ်ရေးလုပ်ငန်းမှစေရနာရှင်တရားဓမ္မများစုပေါင်း၍စီရင်ကျင်းပပြုလုပ်အပ်သောဓမ္မဒါနအထူးပွဲဝင်ဟောကြားအပ်သည့်ဘုရားအလောင်းတို့၏ဘဝအပေါ်ရှုမြင်သုံးသပ်ခြင်းအကြောင်းတရားဒေသနာတော်လောကမှာဘုန်းကြီးတို့တွေလည်းလူလောကကိုရောက်လာလို့လူသားတစ်ယောက်အနေနဲ့လူဘဝမှာမွေးဖွားလာကြတယ်လောကမှာဘုရားလို့ဖြစ်သွားတဲ့ပုဂ္ဂိုလ်ဟာလည်းပဲလူလောကမှာလူသားတစ်ယောက်အနေနဲ့မွေးဖွားလာတာဖြစ်တယ်သို့တော့ဆောင်ရွက်လုပ်ကင်ပုံချင်းရှုမြင်သုံးသပ်ပုံချင်းတော့ခြားနာကြတယ်ပေါ့ဘုရားအလောင်းဆိုတဲ့စကားလုံးကိုပါဠိဘာသာမှာတော့ဘောဓိတတ္တလို့ခေါ်တယ်ဘောဓိဆိုတာထူးခြားတဲ့အသိဉာဏ်ကြီးကိုဘောဓိမှန်တရားကိုသိတယ်ဘုရားခတ်သိမ်းကိုသိခြင်းလို့ဥလဲလိုက်တာနဲ့တကြိုင်နဲ့သိစရာရှိသမျှတွေချင်းကြံမရှိသိနိုင်စွမ်းရှိတယ်လူတွေရဲ့ပညာစွမ်းရည်တတ္တိဟာအမှန်တမ်းထက်မြက်တယ်လို့ပြောတယ်level တို့ degree တို့တော့ရှိတာပညာဉာဏ်ရဲ့စွမ်းရည်တတ္တိဟာအမြင့်ဆုံးကတော့အဘိဓိဉာဏ်လို့ပြောရမှာလောကမှာလူရည်လို့ဖြစ်လာလို့ရှိရင်ပညာသင်ရတာပဲပညာသင်ရတဲ့နေရာမှာအစစ်စစ်မိမိတို့ရဲ့စွမ်းဆောင်မှုအလိုက်တဦးနဲ့တူပညာအရေးချင်းတွေမတူညီကြဘူးပေါ့အမြင့်ဆုံးပညာကိုပြောမယ်ဆိုလို့ရှိရင်ကိလေသာလို့ခေါ်တဲ့အဝိဇ္ဇာအမှောင်တို့ကိုဖောက်ခွဲပြီးတော့သိစရာရှိသမျှကိုကျွမ်းကျင်မရှိသိသွားတဲ့အရဟတမေဉာဏ်သမယုတဉာဏ်တော်ကြီးဟာလူတွေရရှိနိုင်တဲ့အသိဉာဏ်တွေထဲမှာအမြင့်ဆုံးအသိဉာဏ်လို့ဒီလိုပြောအဲ့ဒီအမြင့်ဆုံးသိဉာဏ်ကိုရရှိတဲ့ပုဂ္ဂိုလ်ဆိုတာလူတိုင်းဖြစ်နိုင်တဲ့အနေအထားမဟုတ်ဘူးရရှိနိုင်တဲ့အနေအထားမှာမရှိဘူးအဲ့ဒီအစစ်မြင့်အသိဉာဏ်ကြီးကိုရရှိဖို့ရတဲ့သူရဲ့လှုပ်ဆောင်ချက်တွေဟာအမြဲတမ်းမြင်မာတယ်အမြဲတမ်းမြင်မာပြီးတော့အမြဲတမ်းရှည်ရတဲ့အချိန်ကာလတိုင်းတာတစ်ခုထိအောင်လေ့ကျင့်သင်ယူရတယ်ဒါလည်းသိတဲ့ဘာဝကြတာပဲပညာတစ်ခုအစစ်မြင့်ပညာတစ်ခုဆိုတာနှစ်တူတူနဲ့မရနိုင်ဘူးဘဝကိုအရင်နှီးပြုပြီးတော့လေးလာသင်ကြားရတာဒါတကယ်ကို reasonable ဖြစ်တယ်လို့ပြောရဘုရားကလည်းဒီပညာကြီးကိုရဖို့ရအတွက်ဘဝမှာအရင်နှီးပြုရတာအမတန်မှနှစ်ကာလအပြင်လည်းရှည်လျားတယ်အရင်နှီးပြုခဲ့ရတာလည်းအနစ်နာခံခဲ့ရတဲ့ဘဝပေါင်းမြောင်များစွာဒီလိုအရင်နှီးပြုပြီးတော့မှဒီဉာဏ်တော်ကြီးကိုရရှိတာဖြစ်တယ်အဲ့ဒါမပြောနဲ့လောကီပညာရတစ်ခုရဖို့ရအတွက်လူတွေမှာအရင်အနှီးပြုရတာအများကြီးပဲသာမန်ပညာရတစ်ခုတောင်မှပဲအရင်နှီးမြောင်များစွာပြုပြီးတော့မှရရှိနိုင်တယ်အဲ့ဒါလို့ဘောဓိတတ္တတကယ်ထူးခြားတဲ့အသိဉာဏ်ကြီးကိုဘောဓိအဲ့ဒီဘောဓိဆိုတဲ့အသိဉာဏ်ကြီးပေါ်မှာဆွဲလန်းပြီးတော့ဥတည်ချက်ထားနေတဲ့ပုဂ္ဂိုလ်ကိုဘောဓိတတ္တလို့ခေါ်တယ်တတ္တဆိုတာဆွဲလန်းချက်မြုံမှန်းချက်ကြီးမားတဲ့ပုဂ္ဂိုလ်အသိဉာဏ်ဆိုတဲ့ဘောဓိပေါ်မှာဆွဲလန်းချက်မြုံမှန်းချက်ကြီးမားတယ်aspire for great knowledge သို့မဟုတ် omniscience တကယ်အရေးကြီးတဲ့သမယုတဉာဏ်တော်ကြီးကိုမျှော်မှန်းပြီးတော့
ရုပ်ဆောင်နေတဲ့ပုဂ္ဂိုလ်ဘောဓိတတ္တဗမာလူပြန်တော့ဘုရားအလောင်းလို့ဒီလိုပြန်ရတယ်အဲ့ဒီဘုရားအလောင်းတွေရဲ့ဘဝအပေါ်မှာရှုမြင်သုံးသပ်ချက်ကျန်တဲ့ပုဂ္ဂိုလ်တွေရဲ့ရှုမြင်သုံးသပ်ချက်နဲ့မတူဘူးသူလည်းပဲအစဉ်စဉ်ရှုမြင်သုံးသပ်လာအလုံးသိကြတယ်ဒီဘုရားအလောင်းတွေရဲ့လောကအကျိုးပြုလှုပ်ဆောင်ချက်ဟာအဆင့်၃မျိုးရှိတယ်ပြောအဆင့်၃မျိုးရှိတယ်ဆိုတာစရိယာ၃မျိုးစရိယာဆိုတာဆောင်ရွက်လုပ်ကင်မှုဆောင်ရွက်လုပ်ကင်မှုဘုန်းကြီးတို့တွေလည်းကိုယ်အတိုင်းတာလိုက်ဆောင်ရွက်လုပ်ကင်နေကြတာသို့တော့ဘုရားလောင်းနေကြတော့ညှော်မှန်းချက်ကအမတန်မှကြီးတယ်ပေါ့ဘုန်းကြီးတို့တွေကြတော့ကိုယ့်ရဲ့ရည်ရွယ်ချက်ကလေးနဲ့နာမည်ရည်ရွယ်ချက်ကလေးနဲ့မိမိရဲ့ပတ်ဝန်းကျင်အတွက်သို့မဟုတ်မိမိအတွက်လှုပ်ဆောင်ကြတာဖြစ်တယ်ဘုရားလောင်းနေလို့ကြီးမားတဲ့ရည်ရွယ်ချက်နဲ့လှုပ်ဆောင်တဲ့ပုဂ္ဂိုလ်တော့ရှားကောင်းရှားတယ်အဲ့ဒီမှာပြောမယ်ဆိုလို့ရှိရင်ဘုရားလောင်းနေလက်တွေ့ကျင့်နေတာကိုရှင်းစဉ်တိုင်းပြပြမယ်ဆိုရင်နံပါတ်1ကညာတ္ထစရိယာကိုအမျိုးသားတွေအမျိုးသားဆိုတဲ့နေရာမှာဒီနေရာမှာ relative ဆိုတဲ့ဆွေမျိုးကိုပြောတာမဟုတ်ဘူးเนาะမြန်မာနိုင်ငံသားတွေဆိုရင်မြန်မာနိုင်ငံသားနိုင်ငံသူအားလုံးဟာအမျိုးသားကိုအမျိုးပဲเนาะမြန်မာလူမျိုးတွေအားလုံးဟာကိုအမျိုးပဲအဲ့ဒါဟာညာတိကဘာမှာကြည့်လိုက်မယ်ဆိုရင်မြန်မာလူမျိုးတွေဟာဒါဆွေမျိုးတွေကြီးတယ်ပေါ့เนาะတမိတွေကနေပြီးတော့ဒီဝေးဖွားပြီးတော့ဆက်သွယ်ပြီးတော့လာခဲ့ကြတာပေါ့ဒါကြောင့်မို့လို့မြန်မာရာဇဝင်တွေကိုကြည့်မယ်ဆိုလို့ရှိရင်တိဘက်တူဘာမင်းအဆက်အနွယ်ကနေမြန်မာပြည်ထဲမှာဝင်လာမွန်ဂိုလွိုက်တို့နော်ဒီအဆက်အနွယ်တွေကနေဒီမြန်မာပြည်ထဲမှာဝင်လာပြီးတော့ဒီအုပ်စုတွေကနေပြီးတော့မြန်မာလူမျိုးလို့ဖြစ်လာကြတာဟုတ်အဲ့တော့တိဘက်တူဘာမင်းအနွယ်တစ်ဆက်ရှိတဲ့အားလုံးတွေဟာညာတိတွေပဲဘုရားလောင်းနေကြတော့အဲ့ဒီညာတိတွေရဲ့အကျိုးကိုဆောင်ရွက်တယ်အဲ့ဒီဆောင်ရွက်တယ်ဆိုတဲ့နေရာမှာသူ့ရဲ့မျှော်မှန်းချက်ကဘာလဲလို့ဆိုရင်သူကထူးခြားတဲ့အသိဉာဏ်ကြီးကိုရချင်သို့တော့သူ့ရဲ့ညာတိတွေရဲ့ကောင်းကျိုးချမ်းသာအတွက်ဘဝမှာသူရောက်လာတဲ့အတိုင်းဝိုင်းအတွက်သူကဆောင်ရွက်လုပ်ကင်ပြီးတော့ပြီးတယ်အဲ့ဒါကိုညာတ္ထစရိယာလို့ခေါ်တယ်အခုဘုန်းကြီးတို့တွေလည်းကိုယ်လက်လန်းမိရာတိုင်းပြည်ရဲ့အကျိုးစီးပွားတွေကိုဆောင်ရွက်နေကြတယ်စေရနာတန်တန်နဲ့ကိုကျိုးမငယ်ပဲဆောင်ရွက်နေတယ်ဆိုရင်ဒါညာတ္ထစရိယာလို့ပြောအမျိုးဘာသာသာသနာအတွက်တို့အလုံးလုံးနေကြတယ်ညာကောင်းလို့ကိုကျိုးကိုမငယ်ပဲနဲ့ဖြူစင်တဲ့စိတ်ထားနဲ့လှုပ်ထံမှုနဲ့ညာတ္ထစရိယာအမျိုးကောင်းလို့အခါဒီတွေခြေခြေပြန့်ပြန့်ကြည့်လိုက်တဲ့အခါမှာကိုလူမျိုးကိုအမျိုးကောင်းစားရေးတွေမကဘူးအားလုံးတ attva တွေကောင်းစားရေးတလောကလုံးကောင်းစားရေးစီမံဆောင်ရွက်နေတာကြတော့လောကတ္ထစရိယာလို့ခေါ်ဘုရားလောင်းနေကြတော့ညာတ္ထစရိယာအပြင်လောကတ္ထစရိယာဆိုတာကိုပါကျင့်ကြံကြိုးကုပ်အထုပါအများရဲ့အကျိုးကိုဆောင်ရွက်လာကြတယ်အဲဒီလိုဆောင်ရွက်တဲ့အခါမှာညာတ္ထစရိယာကိုဆောင်ရွက်တဲ့အခါပဲဖြစ်စေလောကတ္ထစရိယာကိုဆောင်ရွက်တဲ့အခါပဲဖြစ်စေကိုကျိုးကိုစွန့်လွတ်ပြီးတော့နိနာခံပြီးတော့လုပ်ကြငါ50ဇတ်တွေကိုဖတ်ကြည့်လို့ရှိရင်ဒီသဘောတွေကအမတန်မှထင်ရှားတယ်အမတ်တမဲ့မနေနဲ့ဘုန်းကြီးတို့တွေလည်းအခုဒီဘဝရရှိထားတဲ့ကိုလက်လန်းပြီးရအများအကျိုးကိုဆောင်ရွက်ဆိုမိလျော့ထားဖို့မသိဘူးပေါ့နော်အမျိုးဘာသာသာသနာအတွက်လက်လန်းမိတယ်မြတ်သူကဆောင်ရွက်မယ်ဆိုတဲ့စိတ်ဓာတ်ရှိဘုရားလောင်းနေလည်းပဲဆောင်ရွက်တယ်ဆိုတာသူ့ပတ်ဝန်းကျင်မှာသူဆောင်ရွက်လို့ရတာကိုကိုမျက်ကွယ်မှာရှိနေတဲ့ဟာကြတော့ဆောင်ရွက်လို့မှမရတာအဲ့တော့ညာတ္ထစရိယာလောကတ္ထစရိယာဆောင်ရွက်တယ်ဒါပေမဲ့သူ့ရဲ့မျှော်မှန်းချက်ကတရားခတ်သိမ်းကိုပိုင်ပိုင်နိုင်နိုင်သိတဲ့အသိဉာဏ်ကြီးကိုဥတည်ချက်ထားတာဖြစ်တော့ကြောင့်နောက်ဆုံးသူ့ရဲ့ဆောင်ရွက်ချက်ကဘာလို့ဆိုရင်ဗုဒ္ဓတ္တစရိယာအသိဉာဏ်ရရှိဖို့ရာအတွက်သူကြိုးပမ်းအားထုတ်ဘယ်ဟာပဲအားထုတ်သူ့ရဲ့ဥတည်ချက်ထူးခြားတဲ့အသိဉာဏ်ကိုရဖို့ဆိုတော့ပညာရေးကိုဥတည်ထားတယ်ပေါ့
ပညာကိုအသိပညာကိုဥတည်ထားအဲ့ဒီအသိပညာကလည်းဘဝမှာလောက်ကင်စားတော့ဖို့အသက်မွေးဝမ်းကြောင်းပညာမဟုတ်ဘူးသူ့ရဲ့ရည်ရွယ်ချက်ကကြီးမားသေးတယ်အခုဘုန်းကြီးတို့တွေဒီနေ့လောကမှာသင်နေကြတဲ့ဆိုတာအသက်မွေးဝမ်းကြောင်းပညာကိုသင်ကြတာဒီပညာတတ်ရင်ဒီပညာကိုအရင်နှိပြုပြီးတော့လောက်ကင်စားတော့ကြမယ်ကိုယ့်ဘဝအတွက်စာဝတ်နေပြီးတော့ဆောင်ရွက်ကြမယ်ဒီရည်ရွယ်ချက်နဲ့သင်လောကမှာကိုရထားတဲ့တူတောင်းလာတဲ့ဘဝလေးအတွင်းမှာဆင်းရဲဒုက္ခတွေနည်းနည်းများငဲပြီးတော့ဘယ်ပုံပဲနည်းနဲ့ဘဝခရီးကိုဖြတ်သန်းရမယ်ဆိုတာအတွက်သင်ကြတာတမလွန်ဘဝအရေးကိုတွေးနိုင်ရမယ်မြတ်စွာဘုရားကြတော့အဲ့လိုမဟုတ်ဘူးဘုန်းကြီးတို့တွေကချမ်းသာပါတယ်ဆိုတဲ့ဘဝတစ်ခုကိုပဲသူ့အနေနဲ့ရှုမြင်သုံးသပ်ချက်ချမ်းသာတယ်ဆိုတဲ့ရှုမြင်သုံးသပ်ချက်မရှိဘူးချမ်းသာတယ်လို့မမြင်ဘူးဘုန်းကြီးတို့ကအဲ့ဒါကိုချမ်းသာတယ်လို့မြင်နေတယ်မြင်နေသည့်အတွက်ဘဝရဲ့ဒုက္ခဆိုတာဘုန်းကြီးတို့တွေမြင်တဲ့ဘဝရဲ့ဒုက္ခဘာလို့စီကွာရေးအစင်မပြေဘူးလူမှုရေးအစင်မပြေဘူးနော်ငွေကြေးအစင်မပြေဘူးစားဝတ်နေရေးအစင်မပြေဘူးဆိုတာလေးတွေတော့ပဲဒုက္ခလို့ထင်တယ်လူရေးလည်းအစင်ပြေနေပြီစီကွာရေးလည်းအစင်ပြေနေပြီကျန်းမာရေးလည်းအစင်ပြေနေပြီဆိုရင်လောကကြီးကိုပျော်စရာလုပ်ပဲအောင်းမိတယ်ဒါလောကသားတွေရဲ့အမြင်ကဒီတိုင်းနေတယ်ဟောဘုရားလောင်းနေကြတော့သူ့ရဲ့ဗုဒ္ဓတ္တစရိယာအသိဉာဏ်ကအစစ်မြင့်လာတဲ့အခါကျတော့အဲ့ဒီပုံစံကိုမမြင်တော့အဲ့ဒီပုံစံမမြင်ဘူးဒါက level အနေနဲ့ထားမှာသူ့အဆင့်လိုက်စဉ်းစားတဲ့တော့ဒီဘဝမှာအစဉ်ပြေဖို့အတွက်ဒုက္ခဒုက္ခနည်းပြီးတော့ချမ်းသာဒုက္ခရဖို့အတွက်မလုပ်သင့်ဘူးလားဆိုလုပ်သင့်တယ်လုပ်ရမှာပဲလက်ရှိဘဝအစဉ်ပြေဖို့အသိပညာစီးပူရမှာသို့တော့ဘုန်းကြီးတို့တွေကြတော့လက်ရှိဘဝချမ်းသာအစဉ်ပြေနေလို့ရှိရင်ဒါလေးနဲ့ကျင့်တတ်ဒါလေးနဲ့ကျင့်တတ်ပြီးတော့အစဉ်မပြေတဲ့ဟာကိုမစင်စားတော့ဘူး။အော်ဘုရားလောင်းနေကြတော့ဘဝပေါ်မှာရှုမြင်သုံးသပ်တာဒီလူဘဝမှာချမ်းချမ်းသာသာနဲ့ဖြတ်သန်းသွားလာလို့အများအကျိုးပြုနေတဲ့ဒီအစဉ်ပြေးနေတဲ့အနေအထားကိုပဲဘုရားလောင်းနေကြတော့ဘလို့ရှုမြင်သုံးသပ်တယ်လဲဘဝအပေါ်မှာဘယ်ဘုရားအလောင်းပဲဖြစ်စေနောက်ဆုံးအစစ်မြင့်တဲ့အသိဉာဏ်ဓုရရှိလာတဲ့အခါသူတို့ရှာဖွေတဲ့အဆင့်အလွန်မြင့်သွားတယ်။တာမန်အဆင့်မဟုတ်တော့ဘူး။တာမန်အဆင့်ကိုကျော်ဖြတ်သွားပြီ။ဒါကြောင့်မို့လို့ဘုရားလောင်းတွေကဘယ်လိုစဉ်းစားတော့ဆိုကိစ္ဆံဝတ္တယံလောကောအပ္ပနောသူတို့စဉ်းစားပုံတွေကဒီလောကကြီးဟာလောကဆိုတာလူသားတွေကိုပြောတတ္တဝါတွေအားလုံးပေါ့နော်ဒီလောကကြီးဟာတဲ့အတော့ကိုဒုက္ခရောက်နေတာပါလားလို့မြင်အဲ့ဒီထဲမှာချမ်းသာတယ်ဆိုတဲ့လူတွေပါအစဉ်ပြေးနေတဲ့လူတွေပါကိစ္ဆံဝတ္တယံလောကောအပ္ပနောအယံလောကောဒီလောကကြီးတစ်ခုလုံးဟာကိစ္ဆံအပ္ပနောဒုက္ခရောက်နေကြတာပါလားလို့ဒါအစစ်မြင့်တဲ့အမြင်ပေါ့ဘုန်းကြီးတို့တွေကဟာပြောစရာကြီးပဲလို့ပဲဒီလိုမြင်ဘုရားလောင်းနေကြတော့အဲ့လိုမမြင်ဘူးကွလောကကြီးဟာတဲ့မတော်ကိုဒုက္ခရောက်နေတာပါလားသူပြောတဲ့ဒုက္ခရောက်တယ်ဆိုတာဘာတော့ဇာယတိစေဝစီရတိသံမိယတိသံသူထောက်ပြတဲ့အပြစ်တွေဒီလောကလူရလို့ဖြစ်လာပြီးတော့ပိုးလာရတယ်တေရတယ်ဟောဒါကြီးကပြဿနာကြီးပဲဘုန်းကြီးတို့တွေကဒါကိုပြဿနာလို့ဘယ်သူမှမတွက်ကြဘူးနော်ဘုရားလောင်းကဒါကိုပြဿနာလို့ရှုမြင်သုံးသပ်တယ်ဗုဒ္ဓတ္တစရိယာအစစ်မြင့်သွားပြီဆိုရင်အဲ့ဒီပညာနဲ့ဒါကိုဒီလိုရှုမြင်လိုက်ဇာယတိစေဝလောကကြီးမှာမွေးလာရတယ်သို့မဟုတ်ဖြစ်လာရတယ်ဖြစ်လာပြီးတဲ့နောက်ဇီရတိပူမင်းသွားရတယ်မိယတိနောက်ဆုံးကြတော့ဒီဆုံးသွားရတယ်လူသားတွေတင်လားလို့ဆိုမဟုတ်ဘူးလူသားတွေဥတီပြောပြီးမှပစ္စည်းတစ်ခုကိုကြည့်
ဥပမာဒီနေရာမှာဒီအဆောင်ဦးကြီးမျိုးကမရှိခဲ့ဒီအဆောင်ဦးကြီးပေါ်လာတာဒါဖြစ်လာတာလို့ခေါ်တယ်နော်ဒီဖြစ်လာတဲ့အဆောင်ဦးကြီးကဒီတိုင်းနေမှာမဟုတ်ဘူးတဖြည်းဖြည်းပျက်စီးယုံရင်းလာပြမဗေဒပစ္စည်းတွေနဲ့ဒီတိုင်းပဲတဖြည်းဖြည်းပျက်စီးပြီးဟောင်းနွမ်းလာနောက်ဆုံးကြတော့ပြိုကျအနေဘယ်နေရာဖြစ်ဖြစ်ဒီတိုင်းကြည့်ပကံခစ်ကိုပဲကြည့်နန်းတော်ကြီးတွေဆောင်းလိုက်လို့ဖြစ်လာပြီဖြစ်လာတဲ့နန်းတော်ကြီးတွေကဟောင်းနွမ်းပြီးနောက်ဆုံးကြတော့ပြိုကျပျက်စီးသွားပြီမြင်ကွင်းကပျောက်ပဲသွားတယ်ဒီရန်ကုန်မြို့မှာတင်ပဲအတိတ်သမိုင်းတုန်းကဒဂုံဆိုတဲ့မြို့လေးကနေပြီးကြည့်ဒါလေးပျောက်သွားပြီးတဲ့အခါနောက်ထပ်အသစ်အသစ်တွေပေါ်နေတာဟုတ်အရင်အဟောင်းတွေအကုန်လုံးပြိုကျပျက်စီးပြီးပျောက်ကွယ်သွားကြပြီအဲ့ဒီသဘောကိုဆင်ခြင်စဉ်းစားတာထာဝရတည်တတ်နေတဲ့အရာဆိုတာလောကမှာဘာမှမရှိဘူးနေတာနဲ့ကြာတာဒါတခုတော့ရှိကောင်းရှိမယ်ပေါ့နော်ကြာရှည်တည်တာတော့ရှိကောင်းရှိနိုင်တယ်ကြာရှည်တည်တာတော့ရှိကောင်းရှိနိုင်တယ်သို့တော့နောက်ဆုံးအဆုံးသတ်မှာတော့ပျောက်ကွယ်သွားခြင်းဟာအဆုံးသတ်တယ်အဲ့ဒါလို့ရှုမြင်သုံးသတ်တယ်တတ္တဝါတွေကြတော့ကြည်စဝတိစေဝဥပပစ္စတိဆံဘဝတစ်ခုဆွန့်လွတ်ရတယ်စဝတိဆွန့်လွတ်ပြီးတဲ့နောက်မှာပြန်လီမွေးဖွားခြင်းဆိုတဲ့ဥပပစ္စတိဒါပြန်တယ်ဟောဘဝတစ်ခုကနေဘဝတစ်ခုပြောင်းပြီးတော့မတည်ငြိမ်တဲ့အနေအထားမျိုးဖြစ်လို့လောကကြီးကအမှန်တမ်းအခက်အခဲတွေဒုက္ခဒုက္ခတွေတဲ့ရောက်နေပါလားလို့ဘဝကြီးတစ်ခုဒီလိုရှုမြင်သုံးသပ်တယ်ဒီအချက်ကိုဘုန်းကြီးတို့မလေးရှားမှာသွားပြီးတော့အပြီးတော့မှသင်တန်းပို့ချတဲ့အခါမှာပြောပြတယ်တို့လူသားတွေဟာလို့ problem တွေရှိနေတယ်။အမှန်အပြင် problem မရှိဘူးလို့ထင်တယ်။တကယ်ကိုအမှန်တန်ကြီးတဲ့ problem ကြီးတို့မှရှိနေတယ်။အဲ့ဒီ problem ဆိုတာဘာလဲ getting older and older တဖြည်းဖြည်းအိုးလာရတဲ့ problem ဘူးအိုးခြင်းမလို့အိုးခြင်းအိုးလာတယ်ဆိုတာနော်ရော့လာတာကိုပြောအင်းအားတွေရော့ကျသွားတယ်အသိဉာဏ်တွေအစစရာခန္ဓာကိုယ်ရဲ့အားတွေကဆုပ်ယုပ်လာအိုမင်းချင်းဆိုတာဆုပ်ယုပ်နေခြင်းကိုယ်တယ်ဆိုတာဆုပ်ယုပ်တစ်လွင်တယ်နုပြိုတယ်လမ်းဆက်တယ်ဆိုတဲ့ကနေပြီးတော့အိုမင်းတယ်ရင့်ရော်တယ်ဆုပ်ယုပ်ဆိုတာပျက်စီးတယ်ကြည့်လေအသီးလေးတတိပဲကြည့်တေအသီးလေးအစိမ်းကနေပြီးတော့ဝါလာတယ်ဒီဝါလာတာကနေနောက်ဘာဖြစ်မှာပုတ်ဖို့ပဲရှိတယ်အဲ့တော့ဝါလာပြီးတော့ဣလာတာနဲ့တူတယ်ပေါ့အိုးတယ်ဆိုတော့နော်နောက်ဆုံးကျတော့ပုတ်သွားဖို့ပဲပုတ်ပြီးကျွေကြွသွားဖို့ပဲရှိတယ်အဲ့တော့ဆွေးရုပ်လာတဲ့သဘောကိုပြောအဲ့ဒီ problem တွေကိုရှုမြင်ရမယ်လို့ဘုန်းကြီးတို့ဒီသုတ္တန်စကားလေးကိုကိုးပြီးတော့အဲ့ဒီတော့ကပြောတဲ့အခါကျတော့အဲ့ဒီမှာသင်္นานလာတဲ့အမျိုးသမီးတယောက်ကပြောတယ်ဆရာတော်တဲ့ဒီဟာက problem မဟုတ်ပါဘူးတဲ့ human nature ပါအဲ့လိုအဲ့ဒါကို human nature လို့မြင်နေသေးတယ်ဗျာမင်းတန်တရားဘယ်တော့မှမလုပ်ဘူးဒါပဲလို့တော့ဆို problem ကို problem လို့မမြင်သေးတယ်ဗျာဒီ problem ကိုဖြေရှင်းဖို့ဘယ်တော့မှမကြိုးစားဘူးသူကလက်ခံထားပြီလေအဲ့တော့ဒါဟာ human nature ပဲလူသားတွေရဲ့သဘာဝတရားပဲလို့ဆိုရင်ဒီသဘာဝတရားအောင်မှာငုံခံနေတယ်ဘုရားလောင်းနေရတော့အဲ့လိုငုံမခံဘူးဒါဟာ problem တခု problem ဆိုလို့ရှိရင် solve ဖြေရှင်းဖို့လိုအပ်တယ် solution ရှာရမရှာဘဲနဲ့လက်ခံမှာမဟုတ်ဘူး problem လို့မမြင်မဲနဲ့ human nature ဆိုရင်တော့အဲ့ဒါသူကဒါဖြေရှင်းဖို့ဘယ်တော့မှမကြိုးစားတော့အသိဉာဏ်ကအဲ့ဒါလောက်ပဲရှိတယ်နော်ဖြေရှင်းဖို့မကြိုးစားတော့ problem လို့မြင်မှဖြေရှင်းဖို့ solution ကိုရှာမှာဘူးအဲ့ဒါလို့ပြောပြတယ်အဲ့တော့ဘုရားလောင်းတွေကဆင်ញင်သုံးသပ်တဲ့အခါအခုလိုဆင်ញင်သုံးသပ်တယ်လောကကြီးကလူသားတွေအားလုံးဟာအခက်ခဲကြုံဒုက္ခကြုံနေကြတယ်မွေးလာရတယ်မွေးလာပြီးတော့အိုရတယ်အိုပြီးတဲ့နောက်သေကြရတယ်သေပြီးတဲ့နောက်မှာတခါ
ပြန်ပြီးတော့မွေးပြန်ကြတယ်ဒီတန်တရားကြီးဟာအင်မတန်မှကြီးမားတာပဲအဲ့ဒါလို့စဉ်းစားပြီးတော့ဆက်ပြီးတော့အဖြေရှာတာဒါကိုပြဿနာလို့မြင်သည့်အတွက်ကြောင့် solution ဆိုတာရှာတာဘာကြောင့်ဒီကိုချင်းတည်ခြင်းဆိုရင်လောကမှာပေါ်နေရတယ်လေလို့စဉ်းစားတယ်ဘာဖြစ်လို့ဒီကိုချင်းတည်ခြင်းဆိုတာလားနေရတယ်လေဘုရားလောင်းနေကအလေးနဲ့ထားပြီးတော့ဆင်ញင်သုံးသပ်တဲ့အခါကျတော့ဘာသွားတွေ့လို့ဆိုမွေးဖွားခြင်းဟာကိုချင်းတည်ခြင်းကိုဖြစ်ပေါ်စေခြင်းအကြောင်းတရားပဲဆိုတော့ဒီနေရာမှာအဆောက်အဦကြီးပေါ်မလာဘူးဆိုရင်ပြိုကျတာဆိုတာရှိပါဦးမရှိဘူးတနေရာမှာတစ်ပင်ကြီးတစ်ပင်ပေါက်မလာဘူးဆိုအဲ့ဒီတစ်ပင်ကြီးပြိုလဲသွားတာမျိုးရှိနိုင်မှာမရှိဘူးအဲ့တော့စဉ်းစားလိုက်တာဒီကိုချင်းတည်ခြင်းရဲ့ထွက်ပေါက်မာလဲကိုချင်းတည်ခြင်းထွက်ပေါက်ကိုပြီးကြဘူးမသိသည့်အတွက်ကြောင့်ဘဝတန်တရားထဲမှာအမြဲတမ်းအိုလို့အမြဲတမ်းတည်လို့ကိုချင်းတည်ခြင်းနဲ့ပဲသွားနေကြအောင်အဲ့ဒီရဲ့ထွက်ပေါက်ကိုလည်းတို့ရှာမတွေ့ဘူးမတန်ဒုက္ခရောက်တယ်ဒါဖြင့်ဒီကိုချင်းတည်ခြင်းကဘာကြောင့်ဖြစ်နေတာတော့လို့ကြည့်လိုက်လို့ရှိရင်မွေးဖွားလာခြင်းကြောင့်ပဲဒါကြောင့်မို့ဇာတိယာတတိစရမရဏဟုတ်ပြီမွေးဖွားလာခြင်းဖြစ်လာတာနဲ့ကိုချင်းတည်ခြင်းဖြစ်တယ်အဲ့တော့မွေးဖွားလာခြင်းဒီကိုချင်းတည်ခြင်းအကြောင်းတစ်ခုဖြစ်လာပြီဒီစရမရဏရဲ့အကြောင်းတရားကိုမြင်လိုက်တယ်ဇာတိပစ္စယစရမရဏဇာတိတည်းဟူသောအကြောင်းကြောင့်စရမရဏဆိုတာဖြစ်ရတယ်ဝိဖွားလာခြင်းဆိုတဲ့အရာကိုအကြောင်းပြုပြီးတော့ဒုရတွေကတွေ့ရတယ်သိရတယ်ဆိုဘုရားလောင်းကအလေးနဲ့ထားပြီးတော့ဆင်ញင်ကြည့်လိုက်တဲ့အခါကိုချင်းလာခြင်းကိုချင်းသိခြင်းရဲ့အကြောင်းတရားဟာဝိဖွားလာခြင်းပဲအနိကဆုံးအကြောင်းကိုကြည့်လိုက်တယ်နော်အဲ့ဒါအလေးနဲ့ထားစဉ်းစားတာကိုယောနိသောမနတိကာရလို့ခေါ်ယောနိသောမနတိကာရခေါ်ခုအများနားလဲတဲ့စကားနဲ့ပြောမယ်ဆိုရင် meditation contemplation ယောနိသောမနတိကာရကိုအဓိပ္ပာယ်အင်္ဂလိပ်လိုပြန်တဲ့အခါကျတော့ wise attention လို့ပြော wise attention ဆိုတာသဘာဝတရားကိုအသိဉာဏ်ဖြင့်ဆင်ခြင်စဉ်းစားတာနော် attention လုပ်တယ်လောကမှာဘုန်းကြီးတို့တွေမစဉ်းစားဘဲနဲ့အမှတ်တမဲ့နေတာတွေအများကြီးပဲအဲ့တော့အလေးနဲ့ထားပြီးစဉ်းကျင်စဉ်းစားလိုက်တယ်အဲ့ဒီယောနိသောမနတိကာရ wise attention ကြောင့်ဘာဖြစ်လာတော့ဆိုအမှုပညာယအဘိသမယောအသိပညာဖြင့်ထိုးဖောက်ပြီးတော့သိမြင်လာတယ်ဟုတ်တယ်ကိုချင်းသိချင်းဆိုတာရဲ့အကြောင်းတရားကိုစဉ်းကျင်စဉ်းစားကြည့်တို့ဘာဖြစ်လို့အိုးနေရလဲတို့ဘာဖြစ်လို့သိနေရလဲဆိုအနိကဆုံးကြည့်ရင်တို့မွေးလာလို့ဖြစ်တယ်မွေးလာလို့ဖြစ်တယ်အကယ်၍သာတို့မမွေးဘူးဆိုရင်ကိုယ်စရာလည်းမရှိဘူးသိစရာလည်းမရှိဘူးအဲ့ဒါလို့ရှင်းရှင်းကြီးမြင်လာတာဒါဘုရားလောင်းနေဆင်ခြင်သုံးသပ်ပုံပညာယအဘိသမယောအသိပညာဖြင့်ထိုးဖောက်ပြီးတော့အကြောင်းတရားကိုရှာဖွေလာနိုင်ဒါတကယ်ကို greatest research လုပ်ဘဝကို research လုပ်တယ်များသောအားဖြင့် research လုပ်တယ်ဆိုတာဘဝတည်းကဟာလေးတွေအစိတ်ပိုင်းလေးတွေတခု research ဘုရားအလောင်းကြတော့ကြည့်ဘဝကြီးတစ်ခုလုံးကိုခြုံငုံပြီးအတ္တဝါတွေအားလုံးရင်ဆိုင်နေရတဲ့ problem ကိုကြည့်တချို့ problem ဆိုတာလူတိုင်းရင်ဆိုင်ရတာမှမဟုတ်ဘူးဥပမာစီးပွားရေးပြဿနာလူတိုင်းမရင်ဆိုင်ရဘူးလူမှုရေးပြဿနာလူတိုင်းမရင်ဆိုင်ရဘူးမိသားစုပြဿနာလူတိုင်းမရင်ဆိုင်ရဘူးရင်ဆိုင်တဲ့လူမှရင်ဆိုင်ရဟောအခုပြောတဲ့ဟာကြတော့လူမျိုးမရွေးဘာသာမရွေးတတ္တဝါတိုင်းကမ္ဘာလောကကြီးမှာမွေးလာတဲ့လူတိုင်းရင်ဆိုင်ရဘုရားဘာသာတွေသာရင်ဆိုင်တာမဟုတ်ဘူးဒီပြင်ဘာသာဝင်တွေလည်းရင်ဆိုင်တယ်မြန်မာလူမျိုးတွေသာဒီပြဿနာရင်ဆိုင်ရတာမဟုတ်ဘူးကမ္ဘာလောကမှာရှိသမျှကမ္ဘာမှာရှိသမျှလူသားတွေအားလုံးဒီတိုင်းနဲ့သွားတယ်ဒါအမတန်ကြီးမားတဲ့အားလုံးတတ္တဝါတွေရင်ဆိုင်တွေ့နေရတဲ့ problem ကြီးတစ်ခုပေါ့အဲ့ဒါကိုဘုရားလောင်းတွေကခြုံငုံပြီးတော့သုံးသပ်ကြည့်သမ္မာပုဂ္ဂိုလ်တွေကတော့စဉ်းစားလိုက်မယ်ပြဿနာမဟုတ်တာကိုပြဿနာလုပ်နေတယ်လို့ထင်အောင်ထင်ဘာလို့လောကကြီးထဲမှာသူကပျော်နေတာဒါကိုပြဿနာလို့မထင်ဘူးလေ
တကယ်တော့ပြဿနာမဟုတ်တာမဟုတ်ဘူးတကယ်ကြီးမားတဲ့ပြဿနာဒါကျန်တာတွေကရှောင်လွှဲလို့ရတယ်ရှောင်လို့မရတာဒီပြဿနာတခြားပြဿနာတွေစဉ်းစားကြည့်ပြီးရှောင်လို့ရတာဒီဖြေလို့ရတယ်ရှောင်လို့ရတယ်လူတိုင်းလည်းမဖြစ်ဘူးဟောဒီပြဿနာကြတော့လူတိုင်းရှောင်လို့မရဘူးဒီလိုအဓိပ္ပာယ်ညနော်နောက်အဲ့ဒီကနေဆက်ပြီးတော့စဉ်းစားတယ်မပြီးသေးဘူးဝိဖွာလာတာကြတော့ဘာဖြစ်လို့မွေးရအကြောင်းကိုလိုက်ရှင်ဘာဖြစ်လို့မွေးရဘုန်းကြီးတို့တွေကတော့မြတ်စွာဘုရားဟောထားတဲ့ပရိစ္ဆေသမုပ္ပါဒ်ကိုနားလည်နေသည့်အတွက်စာသိနဲ့သိနေကြတယ်သို့တော့ဘဝအသိနဲ့သိအောင်လုပ်ဖို့ကိုယ့်ဘာကိုယ်အလေးနဲ့ဘဝအသိနဲ့သိကြည့်မွေးဖွာလာတာရဲ့ရှစ်နေပါရှိဘဝရှိနေမွေးဖွာလာအောင်တို့ဟာဘဝရှိနေလို့မွေးဖွာလို့ရဘဝဆိုဒီမှာကံကိုခေါ်ဒီနေရာမှာဘဝတစ်ခုကိုထူထောင်ပေးတဲ့ကံရှိနေလို့မွေးဖွာလာဒါကြောင့်မို့ဘဝပစ္စယဇာတိမွေးဖွားခြင်းဟာဘဝဆိုရင်ကာမဘဝလို့ဆိုတဲ့ဘဝကိုဖြစ်ပေါ်လာစေတဲ့ကံအကြောင်းကြောင့်တို့တဲ့လူမွေးဖွားလာရတာအခုလိုမြင်လာဒါလေးနဲ့ထားစဉ်းစားကြည့်လိုက်ဒီအကြောင်းမှတပါအခြားအကြောင်းမရှိဒါအဓိကပရဏအကြောင်းတွေဘဝရှိနေလို့ရှိရင်မွေးတာဆိုတာဘဝမရှိဘူးဆိုရင်မွေးတာမလာနိုင်ဘူးအဲ့ဒါကြောင့်မို့လို့ဘဝပစ္စယဇာတိဒီအမြင်ကိုရှင်းရှင်းလင်းလင်းကြီးမြင်လာဆက်ပြီးတော့စဉ်းစားတယ်ဘဝကတော့ဘာဖြစ်လို့ရှိရအကြောင်းပဲရှိနေတာမဟုတ်ဘူးဘဝကဘာဖြစ်လို့ရှိတုံးဆိုဥပါဒါနပစ္စယဥပါဒံရှိနေလို့ဘဝရှိတယ်ဥပါဒံဆိုတာတို့တွေဘာတွေဆွဲလန်းနေတယ်ကိုယ့်ကိုဆန်းစစ်ကြည့်ဘာတွေဆွဲလန်းနေတယ်တို့တွေနော်နာမည်တက်ပြောလို့ရှိရင်မိသားစုဆွဲလန်းတယ်ပစ္စည်းဥစ္စာဆွဲလန်းတယ်ဓာတုဂုံသိမ်ဆွဲလန်းတယ်အဆွဲလန်းစရာတွေဒေသကိုလည်းဆွဲလန်းတယ်ပတ်ဝန်းကျင်ကိုလည်းဆွဲလန်းတယ်ဆွေတွေမျိုးတွေကိုလည်းဆွဲလန်းတယ်ဆွဲလန်းမှုတွေအများကြီးပဲရှိတယ်ပေါ့အဲ့ဒါကိုမြတ်စွာဘုရားကတဏှာလို့ခေါ်လိုက်တာနော်ဥပါဒံဆိုဆွဲလန်းမှုတွေရှိနေကြလူတိုင်းဟာအစွဲလေးတွေရှိဒေသဆွဲရှိတယ်နော်မိတ်ဆွေဆွဲရှိတယ်အစွဲလေးတွေနဲ့ကြီးပဲအားလုံးဆွဲတယ်ဆိုတာမောချပြီးတော့မခွဲနိုင်မခွာနိုင်ဒါလေးပဲနှစ်သက်နေတဲ့သဘောကိုဆွဲတယ်ဒီအစွဲကလည်းတာမန်လို့မအောင်မိတ်လေးနဲ့ဘဝကြီးတစ်ခုဖန်တီးနိုင်တဲ့အစွဲပဲဒါကြောင့်ဒီစကားပြောရတော့ဆိုရင် example လေးတစ်ခုထုတ်ချင်ဗိမိတာရမင်းကြီးကသောတာပန်မယ်ဘုရားနဲ့တွေ့ပြီးတော့သောတာပန်ဖြစ်ပြီးဘုရားကိုအရင်ဆုံးဥယျာဉ်ကြီးကိုလှူတဲ့ပုဂ္ဂိုလ်အမြဲတမ်းလည်းမြတ်စွာဘုရားနဲ့အနိကနေတဲ့ပုဂ္ဂိုလ်ကိုသို့တော့တည်တဲ့အခါကျတော့ဘယ်ရောက်သွားတော့ဆိုအထက်နတ်ပြည်တွေရောက်တဲ့ရတဲ့နဲ့မရောက်ဖဲနဲ့စတုမာတဲ့နတ်ပြည်ရောက်အနှိမ့်ဆုံးနတ်ပြည်အနှိမ့်ဆုံးနတ်ပြည်ရောက်တာတော့မှပဲယာဓုအဆင့်ကဘယ်လောက်လဲဆိုဝိသုဏမင်းကြီးရဲ့အချမ်းအယံတွေကလူသွားဖြစ်တယ်ဗေမိတာရာစနဝတ္တဗလို့သိနိုင်တယ်။ဘာဖြစ်လို့အဲ့ဒီသူရောက်သွားတာတော့ဆိုအခုပြောတဲ့ဥပါဒ်။သူကအဲ့ဒီဘဝမှာခဏခဏနေခဲ့တယ်သူသဘောကျ။အဲ့ဒီသဘောကျနေတာလေးကအစွဲကလေးပဲ။တခါတလေအစွဲမှန်းတော့မသိရဘူးနော်။အမတားမှဒီအစွဲဆိုတာလေကြောက်စရာကောင်းတယ်။စွဲမှမသိစွဲနေတယ်။ဒါကြောင့်မလို့အစွဲလန်းရှိတာဒီကြောင့်မလို့တချို့ဆိုရင်ပြေးသွားလို့ရှိရင်အိမ်မော်ကမဆင်းဘူးဆိုရင်အဲ့ဒါအစွဲလေးတွေကြောင့်ဖြစ်တယ်နော်အစွဲလေးတွေကြောင့်ဖြစ်တယ်ဘုန်းကြီးတို့မလေးရှားသွားတော့ဒီခါတော့ကဓမ္မဆာလာဆိုတဲ့ရက်ကွက်ဘုန်းကြီးတို့ပြင့်တဲ့တကာကညကျိန်းဖို့ဆိုပြီးတော့အဲ့ဒီအိမ်ကိုလိုက်ဖို့အိမ်ကဘယ်သူမှမနေဘူးတထေးတွေနေတဲ့ရက်ကွက်ပဲဓမ္မဆာလာဆိုတဲ့ရက်ကွက်အိမ်နံပါတ်85အိမ်ထဲဝင်တော့ဘယ်သူမှလည်းမရှိဘူးပတ်ဝန်းကျင်အိမ်တွေကတော့လူတွေရှိကြည့်လိုက်တော့ဘုန်းကြီးကဒီအိမ်ကြီးကအကုန်လုံးတယ်လီဖုန်းတွေလည်းရှိတယ်နော်တယ်လီဗီရှင်းတွေလည်းရှိတယ်အကုန်လုံးဆင်းသင်းရှိတယ်သို့တော့လူတယောက်မှမနေဘူး။ဒါကြီးက ghost house များဖြစ်နေမှာတန်မြာဖြစ်တာနဲ့စိတ်ထဲမှာမသိငါဖြစ်တော့ဝင်သွားကြတယ်ပရိတ်ရွတ်ပြီးတော့ဝင်သွားတယ်
သူတို့လည်းမပြောဘူးပေါ့အဲဒီမှာဘုန်းကြီးတို့အခန်းတခန်းဖွင့်ပြီးအခန်းတခန်းမှာထားအဲ့ဒီအခန်းထဲရောက်တဲ့အခါကျတော့ဒီဘောဘုန်းကြီးနဲ့သူသွားကြတာသီရိလင်္ကာမှာနေတယ်အခန်းတခါလည်းဖွင့်ဒီဘက်ကတကားလေးတွေဖွင့်လိုက်တဲ့အခါကျတော့အိမ်နီးချင်းကလူတွေကချောင်းကြည့်ကြဒီအိမ်မော်ကအတမလန်နေကြတော့ချောင်းကြည့်ကြချောင်းကြည့်တော့ပို့ပြီးတော့မတင်တာဖြစ်တယ်မတင်တာဖြစ်တာဒါ ghost house ဖြစ်နေတယ်ထင်တယ်အဲ့ဒါလို့ဒီရိပ်တွေဘာတွေထားယူပြီးတော့တတိနဲ့အိတ်ကြညကြတော့ဂျပန်တယောက်နဲ့တရုတ်လူမျိုးတယောက်ဘုရားဘာသာရောက်လာကြ10နာရီလောက်ရောက်လာပြီးတော့သူတို့မေးတဲ့မေးခွန်းလေးတွေဖြေလို့17နာရီလောက်ရောက်တဲ့အခါကျတော့တယောက်နေဘာမှထူးထူးခြားခြားတော့မဖြစ်ဘူးမနေ့အိယာထတာ9နာရီလောက်အိယာထပြီးတော့ toilet ထဲဝင်ပြီးမျက်နှာပါတစ်ပြီးတဲ့ပြန်ထွက်တော့အဲ့ toilet တကားကနေကြီးနဲ့ဆိုပြီးတော့ချောင်းဆိုပုတ်အထဲကလောချပြီးတော့ခုသီးနဲ့လောချပြီးတာဖြစ်အဲ့ဒါတခုထူးထူးဆန်းဆန်းဖြစ်အဲ့ဒါနဲ့တော့ရှာပြီးတော့ဖွင့်ရတယ်ဒါကိုလည်းလောမချပဲနဲ့အတွင်းထဲကဘူးဒီဆိုဘူးဒီလေးနှိပ်လိုက်လို့တော့ပြသွားတယ်အဲ့ဒါနဲ့အာယုံစားဖို့သူတို့မနဲ့လာပေးတဲ့အခါကျဒီပါအောင်အဲ့ဒီအိမ်ကြီးက ghost house ကြီးဆိုဟုတ်တယ် ghost အိမ်ရှင်ယောက်ျားကဆုံးသွားတာတဲ့ဆုံးသွားကြတဲ့အဲ့ဒီအိမ်မှာညဆိုရင်မိတွေဖွင့်တာတို့ဘာလို့ဒါတွေလုပ်တယ်ပေါ့တယ်လီဗီရှင်းတွေဖွင့်ထားရင်လည်းပိတ်တယ်ပိတ်ထားရင်လည်းဖွင့်တယ်မိဖွင့်ထားရင်လည်းပိတ်တယ်အဲ့ဒါတွေကြောင့်မို့လို့အိမ်ရှင်တွေမနေရဲလို့တခြားပြောင်းသွားကြတယ်အဲ့ဒါလို့ကြုံမဲ့ဘူးလေအဲ့ဒီအချိန်ဒီမှတ်မိသေးတယ်အဲ့ဒီ62ခုနှစ်ကမလေးရှားဦးဇင်းတွေပါပြင်တယ်တရားဟောရင်အဲ့ဒီကိုရောက်အဲ့ဒါကိုဆောင်ဘာဖြစ်လို့အဲ့ဒီအိမ်မှာသူဖြစ်လဲဆိုရင်ခုနကဆွဲလန်းမှုဆိုဥပါဒဏ်ရှင်ဖြစ်တဲ့ဒါကြောင့်မို့ဥပါဒနာပိစ္ဆေယဘဝလို့ပြောနော်ဆွဲလန်းတာကတခါတလေဆွဲလန်းတယ်ဆိုတော့ကိုယ့်ကိုယ်တောင်ဆွဲလန်းမှမသိဆွဲလန်းနေတတ်တယ်ကိုကတော့မဆွဲလန်းဘူးလို့ထင်နေတာဆွဲလန်းနေတတ်တယ်အဲ့ဒီဆွဲလန်းတာဟာပြင်းထန်တဲ့တဏှာကိုပြောတယ်တဏှာပါသည့်အတွက်ကြောင့်တစ်ခါဆွဲလန်းမှုတွေဘာတော့ဆိုမှားရွေးတဲ့အမြင်တစ်ခုဟာလည်းဆွဲလန်းမှုဖြစ်လာတယ်ဒါကြောင့်မို့အယူဆတရားဆိုတော့ပြောင်းမှုအမှန်မှခဲရနေတယ်လူတယောက်ရဲ့အမြင်တစ်ခုပြောင်းမှုဆိုတဲ့အမှန်ခဲဘာဖြစ်လို့လဲဆွဲလန်းတဲ့ဒါကြောင့်မို့ဥပါဒံဆိုတာတရားကိုအားဖြင့်ပြောမယ်ဆိုရင်တဏှာနဲ့ဒိဋ္ဌိဒီနှစ်ခုပြောအဲ့ဒီဥပါဒံရှိသည့်အတွက်ကြောင့်ဘဝဆိုတာဖြစ်လာတာလို့ဒီရှင်းပြနော်ဟောစဉ်းစားကြည့်လိုက်တော့ဟောဘဝဆိုတာဖြစ်ရတာလဲအစွဲလန်းလေးပေါ်မှာအခြေခံတာပါလားမြင်လာဆိုလိုထွင်နေသိဒါဖြစ်ရောဥပါဒံဆွဲလန်းတာဘာဖြစ်လို့ဆွဲလန်းရတာတော့လို့လိုက်ပြီးတော့ဆက်ပြီးဖြေရှာတဲ့အခါအကြောင်းရှာတဲ့အခါတဏှာပစ္စယဥပါဒံလိုချင်မှုအကြောင်းပြုပြီးတော့ဆွဲလန်းမှုဆိုလိုချင်တာကိုရသွားရင်ဆွဲလန်းတာပဲမရသေးရင်လည်းပဲရဖို့ကြိုးစားဖို့ဆွဲလန်းနေတာပဲဒါတဏှာပစ္စယဥပါဒံဟောဒီလိုဆိုလို့တယ်အဲ့တော့အမြင်မှားတာကတော့တဏှာပေါ်မှာအခြေခံတာဖြစ်လို့တဏှာပစ္စယဥပါဒဏံဆိုတဲ့အခါကျတော့တဏှာနဲ့ဒိဋ္ဌိနှမျိုးပြောတဏှာကြတော့ကိုလိုချင်တယ်တတ်မဲ့တယ်အဲ့ဒါတဏှာဒါဖြင့်ဒီတဏှာကသူ့ဘာသူပေါ်လာတာလားအကြောင်းမဲ့ဖြစ်ရတာလားဒါကိုယ့်ဘဝလေးကိုလေးနဲ့ထားပြီးတော့ပြိဿသုံးပတ်ကိုအခုလိုအကြောင်းရှာပြီးတော့စဉ်းစားတဲ့နည်းစနစ်ဒါဘုရားအလောင်းနေစဉ်းစားတာဒီတိုင်းစဉ်းစားအဲ့တော့ဘုရားအလောင်းနေဆက်ပြီးတော့စဉ်းစားတာဒီတဏှာဆိုတာသူ့ဘာသူဖြစ်လာတာမျိုးဘာကြောင့်ဒီတဏှာဆိုတာဖြစ်လာတော့ဆိုဝေဒနာပစ္စည်းအာယုန်တကူကအတွေ့အကြုံရပြီးသွားတဲ့အခါအတွေ့အကြုံရသွားတာကိုဝေဒနာလို့ခေါ်တယ်။ရသောအပြင်ဝေဒနာကို feeling လို့ပြန်ရတယ်ပေါ့။တကယ်ကတော့အတွေ့အကြုံတစ်ခုစိတ်ထဲမှာအတွေ့အကြုံတစ်ခုရတယ်။ဒူရင်ဒီမမြင်ဘူးမကြားဘူးခင်တော့ဒူရင်ဒီမကြိုက်ဘူးစားမိပြီးတဲ့အခါကျတော့ဒူရင်ဒီကြိုက်သွားတယ်။ဒါအတွေ့အကြုံလို့ခေါ်။မစားဘူးတဲ့အစားအစာအတွေ့အကြုံမရှိသေးဘူး။စားခြင်းနဲ့ဆိုတာမဖြစ်။မကြားဘူးရင်လည်းပဲတဏှာမဖြစ်ဘူး။
Masabu in Levet and Hamachi. No? Then now shit there, so that Twitching shit in it. That manly, Umina, Jaibares of Lolopo. Kama Majo Buddha, Titus and shit. Yes, he got Yimbuya men, Naga Jabuya men, Nakama, and Nanshuya men, Layaga, Layabuya men, Kanagua, Chitri Buya men. Erelu Hamutarama, Titan Jakusan. Era Jamolo, Vidana, Kanzamu Jamolo, the Damamusure, Dana Piara, Yalonia, singing in Jika Jam, Brana Jam, main condition, main cause, charge only the party. Eddie, a great Joe machine, Dana Pitas, the Roman machine. For you the Rima, Lugenes or Nimubi and Namuja. Domo Jabude. Jabude normal, Lugina Muchet. Lugenes or Nimuya may Jabuya. Eh, Raja, Eddie Nimbu Jabuda divine. Kangabuya. Wait an abyss. Come ye, Dilu Nimbu Jabuga, Hajom share that on the Milusi. Hantabis in here, set them moving. Ayo net say net, set the ya. A set them ya and a little shibuli, and money. Yes, he got it. Namu, Naga, say net, Ayo net, set them who no one machine. Yes, he got a video say net, Ayo set her machine. Navagan, a video say net, Ayo set her machine. They are vegani, Nakong vegani, they are vegani, Kanago vegani, set their machine. A set the pianide solution for the woman. Panda Sura, set the movie. Namolo Panda, English, and context, set the say net Ionet, set be like the Kajaro, a great jump to ya. Oh, the Adre Jones to the Vidanaha, Kilian. Set the Mugoma, Chicane, set the Mushigu to Chiliara, so meaning. Panda Bisi on you. Get a young guy with his set the Mugayo, whom I jump you, but you look in the set your sinner, shall I? Sepi shall I there, Kajaro? Set the move Shiadaha, Yasinana, Leaku, say so that the Engayati sense organ no con. Darima Bawen, a little sudden, Yasi Mashivan, a Pimaga Ionet, Salumiahu. Yasiga Nevido, Yanziago Milade, has settled. Sega settled Vida Pietro. Naga and Nango Jala, Eddie and Nan say that settled meat one. No? Nakonga and Nango Yala, Eddie and Nan say that settled meat. Layaga Ayada would do like, or Eddie Yada settled. No? Asa Ahara, the new veggie. Cooking my machine as a Harapon, Sergeant Lighthouse of machine. Sabi there come a Sergeant Lighthouse. The Bumyamo came on ever a Sari and new report in that. Babogano at that on me. What you don't get on your my solution? A bookie Korea Sasari born in a Kenchi Sajama Machaw, Saturday back home. A certain who she be my. He had called as Madame Matches. Error, set to a binding, Marina said that also. Yesi, Nana, Lea, go sick. Sense organ chom you. Every organ chom unit, Ionet, Chami Gavi solution, Pana, and Damudi, Pigeon, Mugina. Najamo, Salo Bioro, Pala, and Nabisi, Pato. Every she will set them who's Nana. Hold on, man. Let's see my Ninja Io Yamam. Ninja Io never the video. Do change the ass of a Laroma. He got me. He thought I had an answer. Said them, so chocolate. I had an answer. This chocolate sense of a chocolate. Nasarea, how you're a more good than a Makoshira, Yemulu, no? Go by Yasi, the Nazi, and the council, and the Asi, the Koshi, the Seshi. And I read that separate. Since I see, who yet let me go on. Erelu, Satuella Resura, Hari Chamulu, he sends organi, Shila and Alonso, Digano,
ယုံနဲ့နာမယ်ကိုယ်ခန္ဓာမှာ body and mind စိတ်ရဲ့ခန္ဓာကိုယ်ကြီးရဲ့ဒီနှစ်ခုရှိခန္ဓာကိုယ်ကြီးရှိလို့မျက်စိတို့နားတို့နှာခေါင်းတို့လျှာတို့ကိုယ်တို့ပေါ်မှာစိတ်ရှိသည့်အတွက် mind ဆိုပေါ်လာတာ။အဲ့ဒါကြောင့်မလို့နာမရူပပစ္စယသလာယတနံအဖြေထုတ်နာမရူပပစ္စယသလာယအဲ့ဒါဖြင့်ကောင်းပြီဒီ body ကဘာကြောင့်ဖြစ်လဲဘုန်းကြီးတို့တွေစဉ်းစားကြည့်ပေါ့ဘုန်းကြီးတို့ရဲ့ဘဝပြန်ကြည့်ကိုယ့်ဘဝလေးကိုပြန်ကြည့်အမိဝမ်းထဲမှာကလလရေကြီးဆိုအသေးလေးရလားနော်ကိုယ်တိုင်တော့ကလလရေကြီးဘဝမသိဘူးသို့တော့ကိုယ်နဲ့အလားတူတဲ့တ attva တွေကိုကြည့်လိုက်လို့ရှိရင်ဒါပြန်ပြီးစဉ်းစားလို့ရတယ်ပေါ့နော်မိခင်ရဲ့ဝမ်းထဲမှာတရေတီတဲ့အချိန်မှာကလလရေကြီးကစတဖြည်းဖြည်းနဲ့နော် embryologic embryo ကနေပြီးတော့နောက်ဘာဖြစ်အောင်ဖြစ်လာ fetus ဆိုတဲ့တရေသားလောင်းပြီးအောင်တဖြည်းဖြည်းတိုးတက်လာနောက်ဆုံးမွေးဖွားလာတဲ့အခါငယ်ရွယ်တဲ့ရုပ်ပုံအပွင့်လေးကနေပြီးတဖြည်းဖြည်းကြီးထွားလာဒါကဒီတိုင်းလာလူသားတွေအဲ့တော့အဲ့ဒါလို့ဒီနာမရူပ body နဲ့ mind ဘာဖြစ်လို့တိုးတက်ကြီးထွားလာရသလဲဥပမာလည်းအကြောင်းရှိ။ဘာကြောင့်တိုးတက်ကြီးထွားလာလဲဆိုလို့ရှိရင်ပရိသေတွေစိတ်တယ်။အဲ့ဒါကြောင့်ဝိညာဏပစ္စယနာမရူပ။တကယ်ပြီးပရိသေတွေစိတ်ကလေးမျိုးစိမကြဘူးဆိုလို့ရှိရင်ရုပ်တည်နံတွေကြီးထွားလာမှာမဖြစ်နိုင်ဘူး။ဒါကြောင့်ဝိညာဉ်လို့ခေါ်တဲ့အစဆုံးပရိသေတွေစိတ်ကလေးကနာမရူပဖြစ်ခြင်းရဲ့အကြောင်းတရားပဲလို့ဘုရားလောင်းနေဆင်ញင်သုံးသပ်ဟောပြီးတဲ့အခါဒီဝိညာဉ်လေးကတော့အကြောင်းပဲဖြစ်သလားလို့ဆိုမဟုတ်ဘူးတဲ့ဝိညာဉ်ကိုထုတ်လုပ်တဲ့အကြောင်းတရားကသင်္ခါရသင်္ခါရရဲ့အဓိပ္ပာယ်ကဘုန်းကြီးတို့တွေသင်္ခါရရဲ့အဓိပ္ပာယ်ဗမာလူမျိုးတွေကသင်္ခါရဆိုတာမမြဲဘူးလို့ဒီလိုအဓိပ္ပာယ်သွားထွက်တတ်တယ်နော်ဘာဖြစ်လို့လဲဆိုနာရေးကြော်ညာတာတောင်သင်္ခါရလို့ကြော်ညာနေသဗ္ဗေသင်္ခါရအိဋ္ဌာကြည့်ပြီးတော့အဲ့လိုသင်္ခါရရဲ့အဓိပ္ပာယ်ကအဲ့ဒါမဟုတ်ဘူးသင်္ခါရဆိုတာတန်ဆိုတာအကြောင်းတရားတွေစုပေါင်းညီညွတ်စွာနဲ့ခါရထုတ်လုပ်တဲ့အကြောင်းတရားလို့ပြောလှုပ်ထားတာဖြစ်အောင်လှုပ်တဲ့အပိုင်းကိုသင်္ခါရလို့ပြောတယ်နော်အကြောင်းတရားတွေကစုပေါင်းပြီးတော့ထုတ်လုပ်ငါကိုထုတ်လုပ်တော့ခုနသရေစိတ်လေးကိုသူကထုတ်လုပ်ပြီးအကြောင်းတရားတွေကထုတ်တယ်အဲ့တော့အကြောင်းတရားဆိုတာဘာတော့လို့မေးလိုက်လို့ရှိရင်ကံကိုအဓိကထားကံတခုတည်းထုတ်လုပ်တာမဟုတ်ဘူးသို့တော့ကံကိုပဲဥတည်ပြီးတော့သင်္ခါရဒီလိုသုံးလိုက်တာဒီနေရာမှာနော်သဗ္ဗေသင်္ခါရအိဋ္ဌာကသင်္ခါရနဲ့ဒီသင်္ခါရပစ္စယဝိညာဏသင်္ခါရမတူဘူးသဗ္ဗေသင်္ခါရအိဋ္ဌာသင်္ခါရဆိုတာထုတ်လုပ်ထားတဲ့ယုံ nant ဓမ္မတွေကိုပြောတာဒီသင်္ခါရပစ္စယဝိညာဏကြတော့ထုတ်လုပ်တတ်တဲ့စေတနာကံတရားကိုပြောတာအဲ့ဒါကနေပြီးတော့ထုတ်လုပ်လိုက်လို့ဝိညာဏဆိုတာပေါ်လာရတယ်အကယ်၍ဒါသင်္ခါရကမထုတ်ဘူးဆိုရင်ဝိညာဏပေါ်စရာမရှိဘူးဒါဖြင့်ဒီသင်္ခါရဆိုတဲ့ထုတ်လုပ်တဲ့အကြောင်းတရားကိုလည်းဘာကြောင့်ဘယ်သူကဖန်တီးနေတာတုံးလို့လိုက်ရှာလိုက်တဲ့အခါအဝိဇ္ဇာ problem ကို problem လို့မသိဘူးပြဿနာကိုပြဿနာမှမသိတာဟာဒါပြဿနာကြီးတစ်ခုပြဿနာကိုမဖြေရှင်းနိုင်ဘူးပြဿနာကို human nature လို့သွားမြင်နေတာကအဝိဇ္ဇာပဲအဲ့ဒီအဝိဇ္ဇာရှိနေသည့်အတွက်ကြောင့်ဒီစေတနာကဘဝဆိုတဲ့ဘာဝမျိုးစေ့ကိုချပေးနိုင်တယ်အဲ့တော့အဝိဇ္ဇာရှိလို့သင်္ခါရဖြစ်တယ်ဆိုဟောဘုရားလောင်းတွေကတရားကျင့်တော့မှာဘုရားမဖြစ်ခင်ဆင်ញင်သုံးတတ်တာဒီပဋိစ္စသမုပ္ပါဒ်ပဋိစ္စသမုပ္ပါဒ်မှာဆိုတာရှင်းရှင်းတေချာနားလေကြည့်လိုက်လဲဆိုရင်တေချာစဉ်းစားကြည့်မယ်ဆိုရင်ပဋိစ္စသမုပ္ပါဒ်ဒီဘဝတစ်ခုဒီလိုဆိုင်ရာအကြောင်းတရားတွေကထုတ်ဒီတိုင်းပဲပေါ့အခုမှဒီမှာကြည့်ပေါ့ပဋိစ္စသမုပ္ပါဒ်နဲ့ဘုန်းကြီးတို့တွေအခုပံကာဖွင့်ထားတယ်နော်အဲ့ဒီပံကာဖွင့်တယ်ဒီပံကာဒီလိုလဲနေအောင်ဒီအကြောင်းလဲနေတာတရားစစ်အာမရှိတော့ဘူးဆိုလဲပါဒီလိုပဲအကြောင်းရှာတယ်ဆိုဥပမာသစ်ပင်ကြီးတစ်ပင်ဒီသစ်ပင်ကြီးတစ်ပင်ဟာကြီးထွားပြီးတော့အကိုင်းတွေအခက်တွေနဲ့စီကားနေဘာဖြစ်လို့လဲလိုက်ကြည့်လိုက်လို့ရှိရင်အမြင့်နဲ့မြေတို့ရေတို့ရှိနေတယ်
အဲ့ဒီအမြစ်ကိုဖြတ်လိုက်မယ်ဆိုလို့ရှိရင်ရေတို့ရဲ့အထောက်အကူမရနိုင်ဘူးအမြစ်ဖြတ်လိုက်တာနဲ့တပြိုင်နက်ဒီသစ်ပင်ကြီးကညှိုးချောက်သွားတယ်အခုလိုအရွက်တွေစိမ့်ပြီးတော့အပွင့်တွေပွင့်လိုက်အသီးတွေသီးလိုက်ဆိုမလာနိုင်တော့ဘူးရေသောမြစ်ကိုဖြတ်လိုက်တာနဲ့တပြိုင်နက်ဒီသစ်ပင်ကြီးကတဖြည်းဖြည်းချောက်ညှိုးပြီးတော့သွားတယ်ဟောဒါဆိုင်းရအကြောင်းပဲနော်အကြောင်းရှိတယ်ဆိုတာအမြဲတမ်းထင်ရှားတယ်ပြိဿသုဘတ်မှာလည်းဒီတိုင်းပဲဘုန်းကြီးတို့တွေဘဝမှာဒီလိုရှင်သန်နေတာဒီအကြောင်းတွေပဲအဲ့ဒါလို့ဘုရားလောင်းတွေကဆင်ញင်စဉ်းစားလိုက်တဲ့တို့အမှန်မသိတာပဲအဲ့တော့အမှန်မသိတာကြတော့ဘာကြောင့်ဖြစ်တာတုံးလို့ဆိုလို့ရှိရင်တန်တရားထဲမှာအာတဝလို့ခေါ်တဲ့ဒီအာယုန်တွေထဲမှာစိတ်တွေထဲမှာဆွဲလန်းပြီးတော့စိတ်ထဲမှာအမြဲတမ်းဖြတ်ဝင်နေတဲ့ဘာဝတရားတွေပေါ့ကာမဂုဏ်အာယုန်စိတ်တွေစိတ်ထဲမှာဖြတ်ဝင်ပြီးတော့နေတဲ့အဲ့ဒီဖြတ်ဝင်ပြီးတော့နေတဲ့ကိလေသာတွေရှိနေသည့်အတွက်ကြောင့်အာတဝသမှုတွေကအဝိဇ္ဇာသမှုတွေရောလို့ပြောနော်ပရိစ္ဆသုဘတ်မှာဒီလိုပဲပဋိစ္စဆိုတာအကြောင်းတစ်ခုကိုဆွဲပြုပြီးတော့သမုပ္ပါဒထုတ်လုပ်နေတာအကြောင်းတရားကိုပြောသူကိုယ်တိုင်ကလည်းအကြောင်းတစ်ခုကိုအမြင့်ပြုပြီးတော့မှသူကထုတ်လို့ရဒီတိုင်းသူမထုတ်နိုင်ဘူးအဲ့ဒါကိုပဋိစ္စသစုံတစ်ခုကိုသူကအားပြုပြီးတဲ့အခါကျတော့မှသမုပ္ပါဒထုတ်လုပ်ပြီးတာလောကီသိပ္ပံနည်းတွေမှာလည်းပဲပြင်ပဗဟိတပစ္စည်းတွေဒီတိုင်းပဲတစ်ခုကိုအမိပြုပြီးတော့မှထုတ်လုပ်ပြီးလို့ရတယ်တတ္တဝါတွေရဲ့တဏ္ဍာမှာလည်းပဲထို့တူပဲတစ်ခုကိုအမိပြုပြီးတော့မှထုတ်လုပ်ပြီးတာအဲ့ဒီထုတ်လုပ်ပြီးတဲ့သဘာဝတရားတွေကိုကြည့်ပြီးတော့ဘုရားလောင်းတော်ကဖြစ်ကြောင်းတရားဆိုတာဒါတွေပါလားတို့အိုခြင်းနာခြင်းသိခြင်းဆင်းရဲဆိုတဲ့ဒီဆင်းရဲဒုက္ခတွေထွက်ပေါက်ဒါတွေရှိနေရင်တော့တို့ထွက်ပေါက်မရဘူးတန်တရားထဲမှာလဲနေကြရအောင်ပါမယ်30ပုံကိုဘုန်းကြီးတို့တွေကဥပမာလူဘဝကိုဘုန်းကြီးတို့တွေကဒီကျင့်တတ်စရာကောင်းပြီးတော့ဘဝကြီးတစ်ခုရပျော်စရာကောင်းတယ်လို့အမှန်အပြင်ကြည့်လို့ဒီလိုမြင်ကြမှာနော်အဲ့ဒါလို့မမြင်မဲနဲ့စဉ်းစားကြည့်လိုက်ဘဝကြီးကိုထောင်ကြီးလို့စိတ်ထဲမှာထားကြည့်အဲ့ဒီထောင်ကြီးထဲမှာနေတဲ့လူတွေကလွတ်ရက်ရှိလားဆိုမရှိဘူးသူတို့ကဘာတော့အဲ့ထောင်ထဲရောက်လာလို့ရှိရင်အိုးမဲနားမဲသိမဲပြန်မွေးမဲအိုးမဲနားမဲသိမဲပြန်မွေးမဲဖက်ပေါက်တွေ့လားဆိုမတွေ့တကယ်တော့ဘဝထောင်ကြီးထဲမှာရှိအဲ့တော့ဘဝကိုထောင်ကြီးလို့မြင်တဲ့ပုဂ္ဂိုလ်ထောင်ကလွတ်ဖို့ရအတွက်မကြိုးစားတဲ့ဘူးဒီဘုရားလောင်းနေအဲ့ဒါလိုကြိုးစားအတိအတမန်လူတွေကတော့ထောင်လို့မမြင်သေးတဲ့အတွက်ကြောင့်ပျော်စရာကြီးဆိုပြောနေကြတယ်ကြည့်လေဝက်တွေတို့ကြက်တွေတို့လူတွေကဘာလို့ဖို့မွေးထားတာတော့ဒီနေ့သတ်စားဖို့မွေးတယ်ဒါပေမဲ့ဒီကောင်တွေသွားကြည့်ပြောနေကြတခါချင်းထဲမှာစုထည့်ထားတာတောင်မှတကောင်စိတ်နေကြသေးတယ်တွန်တဲ့ကောင်တွန်နေတယ်နော်သူတို့မသိဘူးလေသူတို့မသိဘူးဆိုတာအဲ့ဒါနော်တရိစ္ဆာန်တွေမသိတယ်အဲ့တရိစ္ဆာန်တွေမသိတယ်လို့ဘုန်းကြီးတို့တွေရဲ့တန်တရားဒီဘဝကြီးကပျော်စရာကြီးလို့မြင်နေတယ်ဒါမသိတာဒါကိုပြောတာအဝိဇ္ဇာဆိုနော်ဘုရားလောင်းနေကြတော့ဒါကိုလေးနဲ့ထားလိုက်တဲ့အခါဖြစ်ကြောင်းတရားတွေကိုရှင်းရှင်းလင်းလင်းကြီးသိသွားတယ်သိသွားပြီးတော့ဘဝရဲ့ဒုက္ခကြီးဟာဒီလိုကြောင့်ဖြစ်နေရတာပါလားဒီလိုကြောင့်ဖြစ်နေရတဲ့ဘဝဒုက္ခကြီးကိုအဆုံးသတ်ဖို့အတွက်တို့တွေဘာလုပ်ရမလဲဆိုတာကိုလည်းရှင်းရှင်းလင်းလင်းသိသွားတယ်ရှင်းရှင်းလင်းလင်းသိသွားတော့ပြန်ပြီးတော့စဉ်းစားလိုက်တယ်ရှင်းဖို့ရအတွက်ပြန်စဉ်းစားလိုက်တော့ဒီလောကကြီးဟာကိုချင်းသေခြင်းဆိုတဲ့ဒီဒုက္ခကြီးရဲ့ထွက်ပေါက်ကဘာလဲဆိုရင်အနိကဆုံးအကြောင်းကိုပြောလိုက်မယ်ဆိုလို့ရှိရင်မမွေးခြင်းပဲမမွေးဘူးဆိုရင်ကိုယ်စရာရှိအောင်မရှိဘူးသေစရာလည်းမရှိတော့အဲ့ဒါမမွေးဘူးကအရေးကြီးဒါဖြင့်မမွေးဘူးဆိုတာသူ့ဘာသူဖြစ်နိုင်မလားဆိုတော့ဖြစ်နိုင်တယ်ဘဝရှိနေရင်မွေးဦးမှာပဲအဲ့တော့ဘဝကိုမရှိမှမွေးခြင်းဆိုတာမရှိဘူးဒါဖြင့်ဘဝនិရောဓဇာတိနေလို့ဒီလိုမြင်ဘဝချုပ်ငိမ့်သွားပြီဘဝပြတ်သွားပြီဆိုရင်ဇာတိဆိုတာမှာတော့ဒါဖြင့်ဘဝကလည်းသူ့ဟာသူလိုလျောက်ပြတ်မှာမဟုတ်ဘူးကိုရှိမှာအကြောင်းရှိနေသေးရင်ဖြတ်လို့မရဘူးအကြောင်းကဘာတော့ဥပါဒနာនិရောဓဘဝនិရောဓအစွဲလန်းငြိမ်းမှတို့ဘဝဆိုတာချုပ်ငိမ့်မှာ
အဲ့ဒီအစွဲလန်းကလည်းပဲတဏှာရှိလို့နားနေတာတဏှာនិရောဓဥပါဒနာនិရောဓတဏှာချုပ်မှဥပါဒနာဆိုချုပ်ပဲအဲ့ဒီတဏှာချုပ်ဖို့ဆိုတာလဲခံစားမှုတွေချုပ်မှတဏှာဆိုတာချုပ်မယ်ဝေဒနာនិရောဓတဏှာនិရောဓဒီလိုလားဟောဝေဒနာချုပ်ဖို့ဆိုတာလည်းပဲခုနကန့်တက်လုံနေတဲ့ဖတ်တာတွေချုပ်ဖို့လိုအပ်တယ်ဆက်သွဲနေသေးရင်တော့လားနေဥမှာပဲဒါကြောင့်မို့ဆက်သွဲမှုချုပ်ငြိမ်းခြင်းဒီဝေဒနာချုပ်ငြိမ်းခြင်းပဲဒါဖတ်တာនិရောဓဝေဒနာនិရောဓဒါဖြင့်ဆက်သွဲပြတ်ဖို့ရာအတွက်ကဘာလို့ဆိုorganic ရှိနေဆက်သွဲနေဥမှာပဲသလာယရဏនិရောဓဖတ်တာនិရောဓ organic ချုပ်သွားလို့ရှင်ဆက်သွဲတယ်မရှိပြတ်သွားနော်တယ်လီဖုန်းပြက်နေလို့ရှိရင်ဘယ်လိုလုပ်စကားပြောမှာနော်ဆက်သွယ်ပြတ်သွားအဲ့ဒါလိုပဲနော်အဲ့ဒီသလာယရဏဟာလည်းဘယ်သူနဲ့ပြတ်ရမှာတော့ဆိုနာမရူပនិရောဓနာနေယုတ်တွေမလာဘူးဆိုရင်ဒီ organ တွေမလာတော့ဘူးနာမရူပនិရောဓသလာယရဏនិရောဓအဲ့ဒီနာယုတ်တွေပြတ်ဖို့ဆိုတာချုပ်ငိမ့်ဖို့ဆိုတာဘာချုပ်ဖို့လို့တော့ဆိုဝိညာဏនិရောဓနာမရူပនិရောဓဘဝတစ်ခုအစပြုတဲ့ဒီပရိသေစိတ်လေးတော့မဟုတ်စိတ်ကလေးတစ်ခုအတိစိတ်လေးချုပ်သွားပြီဆိုရင်နာယုတ်တွေမလာတော့ဘူးအဲ့တော့ဒီအတိစိတ်လေးချုပ်ဖို့ဆိုတာအတိစိတ်ကိုဖန်တီးပေးနေတဲ့သင်္ခါရချုပ်မှသာဖြစ်တယ်သင်္ခါရនិရောဓဝိညာဏនិရောဓအဲ့သင်္ခါရဆိုတဲ့ဖန်တီးနေတာလူကြောင့်ဖန်တီးနေတာတော့မှန်မသိတဲ့အဝိဇ္ဇာကြောင့်ဖန်တီးနေတာအဝိဇ္ဇာនិရောဓသင်္ခါရនិရောဓဟောချုပ်ကြောင်းတရားကိုလည်းပဲမြတ်စွာဘုရားဘုရားလောင်းနေရှင်းရှင်းလင်းလင်းပြညင်လိုက်တယ်ငါဘုရားအလောင်းနေရဲ့ဘဝအပေါ်မှာရှုမြင်နေတာဖြစ်တယ်အဲ့ဒါဟာတကယ်ဘဝရဲ့ပြဿနာတွေကထွက်ပေါက်ပဲလို့និရောဓဆိုတာနဲ့ပတ်သက်ပြီးတော့သမုဒယဆိုတာနဲ့ပတ်သက်ပြီးတော့လေသမုဒယဆိုတာဘဝဖြစ်ကြောင်းတရားတွေကိုဆင်ញင်သုံးသပ်လို့အသိဉာဏ်တွေပေါ်လာတယ်ဘဝនិရောဓဆိုတာဆင်ញင်သုံးသပ်သည့်အတွက်ကြောင့်အသိဉာဏ်တွေပေါ်လာတယ်ဘယ်တော့မှမကြားဘူးတဲ့တရားဓုတရားမြတ်တွေအဖြေတွေသို့မဟုတ်ဘဝပြဿနာရဲ့အဖြေတွေကိုဘုရားလောင်းတွေဟာသိရှိတွေ့မြင်လာကြတယ်တဲ့အဲ့ဒါဗုဒ္ဓတ္တစရိယာလုပ်ငန်းပဲဗုဒ္ဓတ္တစရိယာနော်အသိဉာဏ်နဲ့ပတ်သက်လာလို့ရှိရင်ဒီအဆင့်ရောက်မှအသိဉာဏ်ဟာလမ်းဆုံးတယ်အဲ့ဒါလို့မဟုတ်ဘူးဆိုလို့ရှိရင်စီဝါရေးပညာတို့လူမှုရေးပညာတို့အတဝိဝါညောင်းပညာဒါလေးနဲ့ဒုက္ခလေးတွေအတော်အသင့်တက်တာပြီးတော့ဘဝတန်တရားထဲမှာရှိနေဥမှာအခုလိုပြောတဲ့အစစ်မြင့်တဲ့ပညာကြီးကိုမရမချင်းတို့တွေဟာကိုချင်းနာချင်းသိချင်းဆိုတဲ့တန်တရားဝဆင်းရဲတွေတန်တရားတွေကလူတွေတွေးကြုံနေရတဲ့ problem တွေကိုမဖြေရှင်းနိုင်ဘူးဒါတွေကိုပိုင်ပိုင်နဲ့သိမှသာအကြောင်းတရားတွေကိုဖယ်ရှားမှအကျိုးတရားတွေရပ်သွားမှာအကြောင်းတရားတွေကိုရှင်းရမယ်ဘုရားလောင်းနေဘဝအပေါ်ရှုမြင်သုံးသပ်ချက်ပရိစ္ဆသမုပ္ပါဒ်နဲ့ကြည့်ပြီးတော့ဘုရားလောင်းနေဘဝကိုရှုမြင်သုံးသပ်ခဲ့တာဖြစ်တယ်ဒီဘုရားလောင်းမယ်ဖြစ်ဖြစ်ဘုန်းကြီးတို့နိဒာနဘက်ကတာယုံမှာဆိုရင်ဝိပဿနာဘုရားအလောင်းလည်းပဲဒီတိုင်းရှုမြင်သုံးသပ်ခဲ့တယ်တိခိဘုရားအလောင်းဘုရား9စုဝိပဿနာတိခိဝိတ္တကုဆိုတဲ့ဘုရား3စုဘာဒကဝါမှာပွင့်တဲ့ကကုတန္တကောဏကမနကတ္တဗဂေါရမဆိုတဲ့ဘုရား4စုပေါင်းလိုက်တော့ဒီဘုရား9စုလုံးဘုရားအလောင်းတော်တွေကဒီတိုင်းရှုမြင်သုံးသပ်ကြပြီးတော့အဖြေကိုပြဿနာကိုဖြေရှင်းသွားကြတယ်ဘုန်းကြီးတို့တွေလည်းအဲ့ဒီလိုလမ်းကြောင်းကနေလိုက်ပြီးတော့ဖြေရှင်းနိုင်မှသာလေဘဝပြဿနာဖြေရှင်းနိုင်မှာဖြစ်တယ်ဆိုတာကိုကိုစီကိုမှသဘောကျပြီးတော့ဘဝនិရောဓဆိုတဲ့ချုပ်ငြိမ်းရာအစစ်အင်းငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုကိုစီကိုမှဘုံမောက်ပြုနိုင်ကြပါစေ။